ဲတူတဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရဲ့တင်လေးတမောတာစီစီဘလာတဲ့လေထောင်းစဲမခွဲခွာသူအလုံးနဲ့ခင်းစုံမှာပါYellow Generation Wave YGW ကြောင်းကို2015ခုနှစ်ကစတင်တည်ထောင်ခဲ့ပြီးအခုချိန်မှာတော့ဘိုးဘွား52ဦးရှိပြီးပြည်သူစောင့်ရှောက်မှုအလုံးလောက်မရှိသလိုရေရှားပါတာတွေတွေ့ကြုံမှုတွေကတော့အဓိကပြဿနာတစ်ခုလို့ဖြစ်နေပါတယ်။ဘိုးဘွားတွေရဲ့လိုအပ်ချက်ကိုတတောင်းတနေရာကနေပံ့ပိုးဖို့ကြိုးစားခဲ့တဲ့အမှုပညာရှင်တွေကတော့နေရာလေးတစ်ခုလှုပ်ရှားဆိုတဲ့ခေါင်းစဉ်နဲ့ရံပုံငွေကျင်းပကသွားရောက်လှူဒန်းခဲ့ပါတယ်။တပ်ပြင်ကိုဟယ်ရီနဲ့ပန်းပြိုးသူပရာဟိတမေတ္တာမြေလူသားချင်းစာနာထောက်ထားပရာဟိတonline donation group အပြင် defi group တို့ကလည်းပူးပေါင်းပါဝင်ခဲ့ပါတယ်။အလူငွေကိုလက်ခံပေးတဲ့ဆရာတော်ဦးနန္ဒာကတော့ပံ့ပိုးမှုတွေအတွက်ပီတိဖြစ်ရတယ်လို့မိန့်ဆိုခဲ့ပါတယ်။ဦးဇင်းတို့ဒါတော့အတိုင်းမသိပေါ့။အတိုင်းမသိဆိုတော့ဦးဇင်းတို့ဒီမှာရှိတဲ့ဖိုးဖွားတွေတော့ကောဦးဇင်းတို့လုပ်ငန်းစဉ်အတွက်ပါခုလိုမျိုးလူပညာရှင်တွေကနေမှပံ့ပိုးတယ်တောင်းတနေရနေပံ့ပိုးပြီးလှုပ်ဆောင်ပေးတယ်ဆိုတော့အဲသမားပြောမယ်ဆိုရင်တော့လူပညာရှင်တွေနဲ့ကိုလိုမျိုးတွဲလို့ရတယ်သူတို့အနေနဲ့ဦးဇင်းတို့ဒီလိုမျိုးပါဝင်ပြီးလှုပ်ဆောင်ပေးရဆိုတော့ဦးဇင်းတို့အနေနဲ့ပြောမပြတဲ့အောင်ဝမ်းသာတယ်ပေါ့နော်ကြိုလဲကြိုဆိုရတယ်ပေါ့နေရာလေးတစ်ခုရံပုံငွေဖြောင်းပြပွဲနဲ့ဈေးအောင်ပွဲတော်ဟာဒုတိယအချိန်မြောက်ဖြစ်သလိုအမှန်တကယ်ကိုလိုအပ်တဲ့နေရာတွေကိုပေးကမ်းလှူဒန်းရတာကြောင့်ရှင်နဲ့နေသူကတော့အမတို့တကယ်ကိုလိုအပ်နေတဲ့နေရာကိုလှူရတဲ့အတွက်အမတို့အနေနဲ့တကယ်ကိုပီတိဖြစ်ပါတယ်။ဘယ်လိုဆိုပိုးစွန့်ပစ်ခံပိုးဝါးတွေဆိုတာလေဟိုဘသူမှမစောက်ရှောက်ပဲနဲ့ထားတဲ့အတွက်ကြောင့်အမတို့အနေနဲ့အများကြီးလှူရတဲ့တွေအတွက်အများကြီးအကျိုးရှိပါတယ်။ဒီဖြောပြပွဲနဲ့ဈေးရောင်းပွဲတော့မှာ make up မထက်နဲ့ model လူလူအောင်သူကလည်းပါဝင်ခဲ့တာကြောင့်စောင့်ရှောက်မှုအလုံးလောက်မရခဲ့တဲ့ဘိုးဘွားတွေကိုယူနာတတ်နေပါတယ်။ဝမ်းလဲဝမ်းနေတယ်ချုပ်ညာရေးဆိုမှတော့မကြည့်ဘူးပါတော့မှအရင်ဝမ်းနေတတ်တော့လေအာဘယ်လိုနဲ့သိရမလဲဆိုတော့မှလည်းသင်ချာတော့မသိဘူးသူများတွေလိုစကားတွေလည်းအများကြီးမှမပြောတတ်ဘူးမှအရင်ဝမ်းနေတယ်အာတချိန်များဆိုတဲ့ဟာမျိုးလည်းတွေးမိတယ်အမမဖြစ်အောင်ဘယ်လိုနေရမလဲဆိုတာမျိုးလည်းကြိုတင်ပြင်ဆင်အောင်မင်းဒီကျမဆိုလည်းငငယ်ရဆိုရင်ဒီအဖွားနဲ့ပေါ့နော်ကြီးပြင်းလာရတဲ့အတွက်ကြောင့်မို့အော်ဒီပေါ့နော်ဒီအဖိုးဖွားတွေကိုအရင်စာနာတယ်သူတို့ရဲ့ခန်းစားချက်တွေတော်တော်များများလေးသိတယ်ပေါ့နော်အော်သူတို့အချီးကျန်တဲ့ဟာတွေပေါ့နော်သူတို့ရဲ့ပြောဘယ်ဟာဘယ်လိုမျိုးဆိုသူတို့ပြောရှင်မှုတွေပေးတယ်ဆိုတာသူတို့ရဲ့ခန်းစားချက်ကိုအော်ငငယ်ကြတဲ့နေပေါ့နော်ဒီအသက်ကြီးရဲ့အဖိုးဖွားတွေရဲ့ခန်းစားချက်တွေကိုကိုနားလေတဲ့အတွက်ကြောင့်မို့ပေါ့နော်အော်သူတို့တွေကိုသွားလို့ရှိရင်သူတို့ရဲ့ခန်းစားချက်တွေကိုသူတို့မျက်လုံးတွေမှာပေါ့နော်မြင်တွေ့ခဲ့ရတယ်သူတို့ခက်ပေါ့နော်ဒီအခန်းတွေဆိုလည်းချင်းချင်းလေးပဲပေါ့နော်အဲ့လိုမျိုးနေထိုင်ရတာပေါ့အဲ့ဒါတွေကြည့်ပြီးအရင်စိတ်မကောင်းဖြစ်ဒါအပြင်အလှမဲ့ဟန်တီကတော့တူတယောက်ချင်းဖြစ်စေအဖွဲစည်းနဲ့ဖြစ်စေတွားရောက်လူတန်းစီကျင်တယ်လို့တိုက်တွန်းခဲ့ပါတယ်ကိုကိုရင်းတယောက်တည်းတက်လူကျင်တယ်ဆိုလဲလူတန်းစီကျင်ပါတယ်ဒီပေါ်တော့အဖွဲလိုက်ဆိုတာဖူကောင်းတာပေါ်တော့ဘာလို့ဆိုအင်အားတစ်ခုကိုရဲ့ပဝင်းကျင်မှာအဝိုင်းနေရဲ့ကိုတငယ်ချင်းနေမိတ်ဆွေရဲ့ကိုတက်နိုင်တော့ပေါ်တော့ဒီအမှုပညာရှင်တွေပါပူပေါင်းမြဲလို့အင်အားတစ်ခုနဲ့လှူရဲ့အချိန်မှာပို့ပြီးတော့ခိုင်လဲခိုင်ပါရဲ့ပို့ပြီးတော့လည်းကောင်းလဲကောင်းတယ်ဒီပေါ်တော့ပို့ပြီးတော့လည်းတည်ငြိမ်ရလဲပို့ပြီးပြန့်လွယ်ပေါ်တော့အဲ့တော့အကူညီလဲပို့ရနိုင်တယ်ပေါ်တော့ပို့ရနိုင်တော့ဒီလိုမျိုးဖွဲ့စည်းနေလို့တော့ကောင်းပါရဲ့ဟန်နီကိုရင်းကလည်းပေါ်တော့ဒီလိုအဖွဲ့စည်းနေပူပေါင်းမြဲလှူဆောင်စီကျင်ပါရဲ့လို့